ကဲဆွမ်းနိုင်တယ်၈ပါးတိလဥပုံနေဆိုတော့၈ပါးတိလအစောက်တိကြအောင်အဟံဗန္တိအဟံဗန္တိတိတရဏိနာတဟတိတရဏိနာတဟအထင်ကတမ္မနာကတံအထင်ကတမ္မနာကတံဘောတထတိလံဘောတထတိလံဓမ္မယာစာမိဓမ္မယာစာမိအလုကံကတ္တဝါအလုကံကတ္တဝါတိလံဒီထာတိလံဒီထာဝိဗန္တိဝိဗန္တိဒုတိယံပိဒုတိယံပိတတိယံပိတတိယံပိဟံဗန္တိဟံဗန္တိတိတရဏိနာတဟတိတရဏိနာတဟအထင်ကတမ္မနာကတံအထင်ကတမ္မနာကတံဘောတထတိလံဘောတထတိလံဓမ္မယာစာမိဓမ္မယာစာမိအနုကံကတ္တဝါအနုကံကတ္တဝါတိလံဒေထတိလံဒေထဝိဗန္တိဝိဗန္တိယမံဝရမိဓမ္မတိထမဟာဗတိပါရှင်ဗျာနမောတတ္တဗုဒ္ဓေါရတ္တောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓေါရတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓေါရတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓေါရတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တမြန်မာလူလည်းတစ်ခေါက်ရှိခိုးကြရအောင်ဘုံတော်၆စုဘုံတော်၆စုပြည်တော်မူ၍ပြည်တော်မူ၍နတ်လူဥက္ခာနတ်လူဥက္ခာသူသောထိုင်ညာသူသောထိုင်ညာတရားလုံးစုံတရားလုံးစုံအကုန်သိမြင်အကုန်သိမြင်တရားရှင်ကိုတရားရှင်ကိုယုံကြည်မြတ်လို့ယုံကြည်မြတ်လို့ကုနိုင်ချိုးကုနိုင်ချိုးရှိခိုးပါ၏အရှင်ဘုရားရှိခိုးပါ၏အရှင်ဘုရားဗုဒ္ဓံ තර ဏံ ကိစ္ဆာမိဓမ္မံ තර ဏံ ကိစ္ဆာမိသံဃံ තර ဏံ ကိစ္ဆာမိဗုဒ္ဓံ තර ဏံ ကိစ္ဆာမိဓမ္မံ තර ဏံ ကိစ္ဆာမိသံဃံ තර ဏံ ကိစ္ဆာမိဒုတိယံ ဘိဗုဒ္ဓံ තර ဏံ ကိစ္ဆာမိဒုတိယံ ဘိဓမ္မံ තර ဏံ ကိစ္ဆာမိဒုတိယံဘိတံကံတရဏံကိစ္ဆာမိဒုတိယံဘိဗုဒ္ဓံတရဏံကိစ္ဆာမိဒုတိယံဘိဓမ္မံတရဏံကိစ္ဆာမိဒုတိယံဘိတံကံတရဏံကိစ္ဆာမိတတိယံဘိဗုဒ္ဓံတရဏံကိစ္ဆာမိတတိယံဘိဓမ္မံတရဏံကိစ္ဆာမိတတိယံဘိတံကံတရဏံကိစ္ဆာမိတတိယံဘိဗုဒ္ဓံတရဏံကိစ္ဆာမိတတိယံဘိဓမ္မံတိတရဏဂဏံပရိပုဏ္ဏံအာမတတိပါရှင်ဗျာဘာနာတိပါတာဝိရမဏိတိတ်္ခာပဒံတမာရိယာမိဘာနာတိပါတာဝိရမဏိတိတ်္ခာပဒံတမာရိယာမိအာဒိနာဒါနာဝိရမဏိတိတ်္ခာပဒံတမာရိယာမိအာဒိနာဒါနာဝိရမဏိတိတ်္ခာပဒံတမာရိယာမိဗျာမစရိယာဝိရမဏိတိတ်္ခာပဒံတမာရိယာမိဗျာမစရိယာဝိရမဏိတိတ်္ခာပဒံတမာရိယာမိမူတာဝါဒာဝိရမဏိတိတ်္ခာပဒံတမာရိယာမိမူတာဝါဒာဝိရမဏိတိတ်္ခာပဒံတမာရိယာမိသူရမေရိယမစ္ဆဗမတ္တဌာနာဝိရမဏိတိတ်္ခာပဒံတမာရိယာမိသူရမေရိယမစ္ဆဗမတ္တဌာနာဝိရမဏိတိတ်္ခာပဒံတမာရိယာမိကာလဘောဇနာဝိရမဏိတိတ်္ခာပဒံတမာရိယာမိကာလဘောဇနာဝိရမဏိတိတ်္ခာပဒံတမာရိယာမိနေသနေသဒိတာဒိတာဝါဒိတာဝါဒိတာဝိတုကဝိတုကရတနာရတနာမာလာကန္တာမာလာကန္တာဝိလေပနာဝိလေပနာဓာရဏာဓာရဏာမန္တနာမန္တနာဝိသနာဌာနာဝိရမဏိတိတ်္ခာပဒံတမာရိယာမိဝိသနာဌာနာဝိရမဏိတိတ်္ခာပဒံတမာရိယာမိဥစ္စာတယနာမာတယနာဝိရမဏိတိတ်္ခာပဒံတမာရိယာမိဥစ္စာတယနာမာတယနာဝိရမဏိတိတ်္ခာပဒံတမာရိယာမိမေတ္တာဘာဝနာတို့ချုပ်ပွားများကြအောင်အာယုံပြုပြီးလဲစလိုက်တာပေါ့ဤကြောင့်တည်းအတွင်ဤကြောင့်တည်းအတွင်ဤကြောင့်ဝိုင်းအတွင်ဤကြောင့်ဝိုင်းအတွင်
ောက်ရှိနေကြကုန်သောရောက်ရှိနေကြကုန်သောမိသားစုများနှင့်တကွာမိသားစုများနှင့်တကွာယဟန်ရှင်လူယဟန်ရှင်လူနမျက်နှာကနမျက်နှာကသတ္တဝါအပေါင်းတို့သည်သတ္တဝါအပေါင်းတို့သည်ကိုစိတ်နှဖျားကိုစိတ်နှဖျားဒီယံကွာဒီယံကွာချမ်းသာကြပါစေချမ်းသာကြပါစေရှိနာဝေယရှိနာတဲ့အောင်မကျွင်းတဲ့အောင်မကျွင်းကပင်များစွာကပင်များစွာသတ္တဝါတို့သည်သတ္တဝါတို့သည်ကိုယ်စိတ်နှဖျားကိုယ်စိတ်နှဖျားဒီယံကွာဒီယံကွာချမ်းသာကြပါစေချမ်းသာကြပါစေလုံဆုံးများစွာလုံဆုံးများစွာသတ္တဝါတင်ကသမနာကတံဝောတရသီလံဓမ္မံသာရုကံကတဝါပမာတိနာတံပါတိသာလူဝဲလူဝဲကပြန်ကလည်းပဲအရင်ဟောလိုက်မှာ။ဟောအင်းရရ။တရားရဟန်းလို့။ကဲဟောအင်း။ကဲတရားစကားအာယုံပြုနာယူရှားရအောင်ဒီနေ့သာသနာတော်တက္ကရာ2562ခုနှစ်ကောဇာတက္ကရာ1380ပြည့်နှစ်တပေါင်းလာဆန်းရှိရဲ့ခရစ်နှစ်2019ခုနှစ်မတ်လ23ရက်ဗုဒ္ဓဟူးနေ့အနည်းအချိန်မှာအစင်းမြတ်မင်္ဂလာစီမိသားစုနဲ့ဓမ္မမိတ်ဆွေများမင်္ဂလာစီဆေးအောင်ဝယ်ရေးမိသားစုများနဲ့ဓမ္မမိတ်ဆွေများဤ121ချိန်မြောက်ကုသိုလ်တော်ဖြင့်ရန်ကုန်တိုင်းဒေသကြီးဗဟန်းမြို့နယ်နန္ဒွန်လန်းမဟာဥဒ္ဒရောင်ပါဠိတော်သို့ရွှေချင်းချောင်းရွှေချင်းတိုက်တဲ့မှာတရင်ဆုံးရဲတော်မူကြတဲ့ဘုရားမှုရှိသောတန်ခါရရှင်မြတ်134ပါးတို့ဤတန်ခါကမောအာယုံပြုပြီးတော့မှအရုံစွမ်းနန်းလက်သုတ်ခေါက်ဆွဲစွမ်းဖြင့်စက္ကပ်လူတန်းကုသိုလ်ကောင်းမှုပြုလုပ်အပ်ထုတ်ကြတယ်အဲ့တော့ရုံစားဆက်ကလူတန်းမှုအကြောင်းပြုပြီးတော့မှဓမ္မပူဇာများပရိသတ်ဘင်းများအစာရည်တော်လူတန်းမှုအစုစုတွေလည်းပဲဆက်ကလူတန်းကြတယ်ပေါ့အခုသူကောင်းမှုအနေနဲ့ကျေးဇူးတော်ရှင်ရောဆရာတော်ဘုရားကြီးပစ္စည်းလေးပါးနဝကမ္မယိမန်၏တန်ခါပူဇာဓမ္မပူဇာနဝကမ္မချက်တသိန်းအရောဆရာတော်ဘုရားကြီးမူသောစာချက်တန်ခါတော်ရှင်သူမြတ်28ပါးတို့ဤတန်ခါကုံအာယုံပြုပြီးတော့မှပစ္စည်းလေးပါးနဝကမ္မဓမ္မပူဇာနဝကမ္မအချက်1000စီဖြင့်ချက်2,000နောက်တယုဆရာ2ပါးတိုက်ချက်ဆရာ2ပါးသံဃာကျောင်းဆရာ3ပါးတို့ဤတန်ခါကုံအာယုံပြုပြီးတော့မှပစ္စည်းလေးပါးနဝကမ္မတစ်ပါးလင်ချက်1000စီဖြင့်နဝကမ္မချက်6000နောက်မဟာဥဒ္ဒရောင်ကျောင်းတိုင်းမှာသတင်းသုံးရုံမှာတန်ခါတော်ရှင်မြတ်များချမ်းသာစွာ
သတင်းသုံးနိုင်ရည်ရည်ပြီးတော့မှပစ္စည်းလေးပါပရိသဘေနဝကမ္မအချက်တသိန်းနဲ့ပြိဋကကျမ်းစာများအတွက်36ချိန်မြောက်ဖြင့်နဝကမ္မအချက်တသိန်းလူရန်ချင်းစုစုပေါင်းနဝကမ္မအချက်တသိန်းနောက်မှာဥဒရာပိုက်တကသူရှင်ချင်းချောင်းတိုင်းမှာသတင်းသုံးချက်နေထိုင်တော်မူကြသောတိပိကရောဆရာတော်ဘုရားကြီးမူပြီးသောတန်ခါတော်ရှင်မြတ်များဤတန်ခါကုန်ကိုအာယုံပြုပြီးတော့မှတန်ခါအသုံးဆောင်ဖြစ်တဲ့သင်္ကန်း၅စုံသင်္ကန်းထွေးစုံ၅စုံတို့ကိုလည်းပဲလူတန်းရှင်ဆိုတဲ့ကောင်းမှုတရားတွေစုပေါင်းပြီးတော့အထုတ်လိုက်ကြတာအလုံးစုံကုသိုလ်ရှင်မိသားစုကုသိုလ်ရှင်တရားဓမ္မပေါင်းတို့ကောင်းတို့ရဲ့တန်တမာဒါနကုသိုလ်ကောင်းမှုတရားစွန့်အားတတ္တိတကူတွေအများကြီးဒီကင်းရရှိသွားကြပြီ။နောက်ဦးထင်ကျော်တော်တန်တန်မြမိသားစုလူတော်အိမ်ယာမလည်းပဲပိဋကကျမ်းစာအတွက်နဝကမ္မအချက်တသိန်းတို့ကိုလူတန်းချင်းဆိုတဲ့ဒါနကုသိုလ်ကောင်းမှုတရားတွေစီပွားတို့ကြတော့ကုသိုလ်ရှင်မိသားစုတွေရဲ့တန်တမာဒါနကုသိုလ်ကောင်းမှုတရားစွန့်အားတတ္တိတကူတွေအများကြီးဒီကိန်းရရှိသွားကြပြီ။ဒါရမကတေဥတရဏဂုံနဲ့တကောရှစ်ပါးသီလစောင့်တည်လိုက်တော့သီလကုသိုလ်ကောင်းမှုတရားစွန့်အားတတ္တိတကူတွေလည်းပဲမိမိတို့ခန္ဓာထဲမှာအတိအတိဒီကိန်းရရှိနေကြပြီ။ဒါရမကတေဥမေတ္တာဘာဝနာပွားများခြင်းအခုလိုတရားဒေနာတော်များနာဝမတ္တဆင်ခြင်စဉ်းစားပွားများခြင်းဆိုတဲ့ဘာဝနာကောင်းမှုတရားတွေစီဘူးအထုကြတော့ဘာဝနာကုသိုလ်ကောင်းမှုတရားစွန့်အားတတ္တိတကူတွေလည်းပဲမိမိတို့ခန္ဓာထဲမှာအတိအတိဒီကိန်းရရှိနေကြပြီ။အဲ့တော့ဝမ်းမြောက်ဝန်နူဝရဏအနေနဲ့တရားစကားတူတူအာယုံပြုနိုင်ယူဖို့ကတော့တန်ဖိုးသိတော့တန်ဖိုးရှိတယ်ဆိုတဲ့တရားစကားလေးတူတူအာယုံပြုနိုင်ယူကြရအောင်ပေါ့တန်ဖိုးသိတော့တန်ဖိုးရှိတယ်တဲ့အဲ့တော့မိတို့ရဲ့ဘဝမှာတန်ဖိုးထားရမှာတန်ဖိုးထားလိုက်တဲ့အရာတွေကဘာတွေလဲဆိုရင်အချင်းချင်းအပြင်၃မျိုးပေါ့ဘဝမှာတန်ဖိုးထားရမယ့်အရာတွေ၃မျိုးပေါ့တင်နံပါတ်ကပါလေဆိုတဲ့အခါကျတော့ဂျေဇုရှင်မိဘများတဲ့ဂျေဇုရှင်မိဘတွေဟာမိမိတို့ရဲ့ဘဝမှာတန်ဖိုးထားတတ်တဲ့ပုဂ္ဂိုလ်တွေပါတဲ့သာသမီတိုင်းသာသမီတိုင်းလူတိုင်းလူတိုင်းမှာမိဘဆိုတာရှိကြတာပဲလေအဲ့တော့မိဘရဲ့တန်ဖိုးဆိုတာလေတန်ဖိုးသိမှလည်းပဲတန်ဖိုးထားတတ်ကြတာပေါ့တချို့ကတော့မိဘရှိမှလည်းပဲအမှတ်တမဲ့နေတော့မိဘရဲ့တန်ဖိုးတွေဟာကွဲပြောင်းပြီးနေကြတာပေါ့အဲ့တော့မိဘရဲ့တန်ဖိုးကိုလည်းပဲသိပါတဲ့အဲ့တော့မိဘရဲ့တန်ဖိုးဆိုတာဘာကြောင့်ဘလောက်တောင်ရှိတော့စင်မာတာပိတုကုဏောအနန္တောတဲ့အဆုံးပိုင်းချမရှိဘူးပေါ့။ဘာလို့အဆုံးပိုင်းချမရှိတာလဲဆိုရင်မေတ္တာတရားသာသမီတွေပေါ်မှာမိဘတွေထားရှိတဲ့မေတ္တာတရားသည်အဆုံးပိုင်းချမရှိဘူး။မေတ္တာတရားဆိုတာကတော့အကျိုးလိုလာတဲ့စိတ်ပါပဲ။ရှိပါပါစေ၊ချမ်းသာပါစေ၊တုတ္တပါစေ။ဆိုတဲ့မေတ္တာတရား။အဲ့ဒီမေတ္တာတရားဟာလည်းပဲအမှန်တမ်းကြီးမားတယ်တဲ့။အမှန်တမ်းကြီးမားတယ်ပေါ့။မိမိတို့ကလို့အဲလက်ရှိအခြေအနေမျိုးရောက်လာအောင်မိခင်နေဆိုရင်ကုလလည်းဆက်လာဖွာ။ဘာခင်နေဆိုလည်းပဲစာဝန်နေမပွင့်မကြောင်းမကြရလေအောင်။ပြည့်စုံဆောက်ရှောက်ခဲ့တယ်အဲ့ဒါပင်မနာကိုပင်မနဲ့လို့မထင်ဘူးဘာဖြစ်လို့ပင်မနာကိုပင်မနဲ့လို့မထင်တာလဲဆိုရင်မေတ္တာတရားကြီးမားလို့ပေါ့အဲ့ဒီမေတ္တာတရားတွေကဘယ်လောက်တိုင်းတာထိရှိလဲဆိုအနန္တာတဲ့အဆုံးပိုင်းခြားမရှိလောက်အောင်ကိုကြီးမားတယ်တဲ့နောက်တစ်ခုကကရုဏာတရားတဲ့ကရုဏာတရားဆိုတဏှာကျင်လာတာပေါ့သာသမီတွေဆင်းဒုက္ခများရောက်နေခဲ့ရင်အဲ့ဒီဒုက္ခကိုလွတ်မြောက်ပါစေဖြစ်နိုင်အသက်ပေးပြီးတော့ကိုကယ်တင်ခြင်းနဲ့စိတ်မျိုးပေါ့အသက်ပေးပြီးတော့ကယ်တင်ခြင်းနဲ့တကယ်လည်းပဲအသက်ပေးပြီးတော့ကာကွယ်ကြတာပါပဲအသိဉာဏ်ရှိကြတဲ့လူပုဂ္ဂိုလ်တွေမပြောနဲ့အသိဉာဏ်နည်းတဲ့အဟိတ္တရိစံဖြစ်တဲ့ချက်ကလေးတွေငှက်ကလေးတောင်မှသူတို့ရဲ့သားသမီးတွေအန္တရာယ်ကြုံလာပြီဆိုရင်အသက်ပေးပြီးတော့ကာကွယ်ကြတာပဲဘာဖြစ်လို့အသက်ပေးပြီးတော့ကာကွယ်နိုင်ရတာလဲလို့ကြည့်တော့ကရုဏာတရားတွေကြီးမားလို့တဲ့တနာကျင်လာတဲ့ကရုဏာတရားတွေသာသမီတွေပေါ်မှာဒုက္ခရောက်နေဒုက္ခကိုသိပြီးတော့မှကယ်တင်ခြင်းနဲ့အဲကြီးမားတဲ့ကရုဏာတရားတွေပေါ့အ
ဲ့ကရုဏာတရားတွေကဘယ်လောက်တိုင်းတာဒီကြီးမားတယ်ဆိုအနန္တာအဆုံးပိုင်းကြောက်မရှိဘူးအမှန်တမ်းကြီးမားတယ်ပေါ့နောက်တစ်ခုကဘာလဲဆိုမုရိတာတရားတဲ့မုရိတာတရားလည်းပဲအမှန်တမ်းကြီးမားတယ်မုရိတာဆိုတော့ကြီးပွားနေတိုးတက်နေချမ်းသာနေဝမ်းမြောက်တဲ့စိတ်ပေါ့ဝမ်းသာတဲ့စိတ်ပေါ့သာသမီတွေမြန်ကြီးပွားနေပြီတိုးတက်နေပြီချမ်းသာနေပြီဝမ်းသာလိုက်တာကျင့်တဲ့ပီတိဖြစ်နေတာတကယ်လို့မြန်မိဘကဆင်းရဲလို့ကိုကဆင်းရဲလို့သာသမီတွေကချမ်းသာနေတယ်ဆိုရင်တောင်မှဝမ်းသာတယ်ကိုဆင်းရဲဆင်းရဲပါစေသာသမီတွေချမ်းသာနေဝမ်းသာချွတ်တဲ့မိဘတွေဆိုရင်စားရတော့ဤမှာအမိဘတွေကချွတ်ချွတ်ချန်ချန်လေးနဲ့ဖြစ်တယ်လို့လေးစားတာအခုသာသမီတွေကတော့ကောင်းကောင်းမွန်မွန်လေးလေးချက်လို့ပြုတ်လို့ကျွေးမွေးလို့ကိုမစားရင်နေပါစေသာသမီတွေပျော်ပျော်ရွှင်ရွှင်နဲ့စားတော့ပြီးတော့နေရင်ပီတိဖြစ်ဝမ်းသာနေတာပဲဒါပါလို့မုရိတာတရားပေါ့အဲ့တော့အဲ့ဒီမုရိတာတရားဟာလည်းပဲသာသမီတွေပုံမှာထားရှိတဲ့မုရိတာတရားဟာလည်းဘယ်လောက်အတိုင်းဓာတ်ရှိရစေအနန္တပါပဲအဆုံးပိုင်းချက်မရှိဘူးအဲ့တော့သာသမီတွေအပေါ်မှာမိဘတွေရဲ့ထားရှိတဲ့မေတ္တာတရားတွေကရုဏာတရားတွေမုဒိတာတရားတွေဟာအနန္တာဆုံးပိုင်းကြမရှိဘူးပေါ့။နောက်သာသမီတွေပေါ်မှာမိဘတွေကပြုစုစောက်ရှောက်ခဲ့တဲ့ဂုံကျေးဇူးတရားတွေဂုံကျေးဇူးတရားတွေအနန္တာဆုံးပိုင်းကြမရှိပါဘူး။နောက်ကြောင်းပြန်ပြီးတော့မှစဉ်းစားကြည့်လိုက်မယ်ဆိုရင်မိဘတွေဟာဟိုးလူဘကိုစတင်ရောက်ရှိကြတဲ့ကူကမိမိတို့ပေါ်မှာကနကပြောတဲ့မေတ္တာကရုဏာမုဒိတာနဲ့လွှမ်းခြုံပြီးတော့မှဆောက်ရှောက်ခဲ့ကြတာပေါ့အတ္တပညာတွေသင်ပေးခဲ့တယ်အဲ့ဒါជីវတုတ်တယ်အောင်ချမ်းသာအောင်နှီးမျိုးစုံနဲ့စွန့်နိုင်သလောက်ဆောက်ရှောက်ပေးခဲ့ကြတာပေါ့အဲတချို့ကထင်ကြတယ်တချို့ကမိဘတွေတော့မိဘတွေပို့ပြီးတော့မှပညာတွေပွဲတူတွေဂုံတူတွေရှိကြတဲ့ပုဂ္ဂိုလ်တွေရှိတာပေါ့လေမိဘတွေပို့ပြီးတော့အတ္တပညာတွေတတ်ကြပွဲတူဂုံတူတွေရကြအဲ့တော့အဲ့ဒီသူပုံကိုယ်တွေကထင်ကြတယ်မိဘတွေကငါတို့လောက်မတတ်ပါဘူးငါတို့လောက်မသိပါဘူးလို့ဆိုမိဘတွေကိုအထင်သေးတတ်ကြတာပေါ့တကယ်စင်စစ်ပြန်ပြီးတွေးကြည့်မယ်ဆိုရင်မိမိတို့လူဘကိုစတင်ရောက်ရှိတော့ဘာပညာမှမတတ်ခဲ့ပါဘူးရုပ်စွာအဆုံးစကားတော်မှမပြောတတ်ဘူးစကားလည်းမပြောတတ်ဘူးလမ်းလည်းမသွားတတ်ဘူးဘာကိစ္စမှမလုပ်တတ်သေးဘူးပေါ့ဘာပညာမှမတတ်သေးဘူးအဲ့တော့ဗာပင်ညာမှာမတက်ဘဲနဲ့၃ညနဲ့စားခဲ့တဲ့ဘဝအဲ့ဒီ၃ညနဲ့စားခဲ့တဲ့ဘဝကိုမိဘတွေကဩစကားလေးပြောတတ်အောင်တစ်လုံးချင်းတစ်လုံးချင်းစိတ်ရှိလက်ရှိသင်ပေးခဲ့တယ်အမေလို့ခေါ်နော်အမေလို့ခေါ်နော်နဲ့တစ်လုံးချင်းတစ်လုံးချင်းတစ်လုံးချင်းမိဘတွေကသင်ပေးခဲ့လို့မိမိတို့စကားတွေအခုလိုလေးလေးလေးပတ်ပတ်ဟာလားလူကြားသူကြားထဲမှာအခုလိုပြောတတ်တယ်ဆိုတတ်တယ်ဘသူကသင်ပေးခဲ့တာလဲဆိုရင်မိဘကအင်္ဂရေကတလုံးချင်းတလုံးချင်းအချို့တကျပြောတတ်အောင်သင်ပေးခဲ့တာတဲ့။ဟောလမ်းကလေးသွားတတ်အောင်။ဟောသားတို့သမီးတို့ဒါလေးသမီးလေးဒီလိုသွားနော်ဒီလိုရှောင်းနော်နဲ့တကယ်လို့လဲကျသွားရင်တော့အားပေးတယ်သူက။ဟိုးပြန်ပြီးကြိုးစားလိုက်ပါအောင်ကြိုးစားလိုက်ပါအောင်။လက်ကလေးတွဲပြီးတော့မှအဲရဲပြီးတော့မှသွားအောင်ဟလာအားပေးပြီးတော့မှတခါတည်းလမ်းကလေးရှောက်တတ်အောင်သင်ပေးခဲ့တယ်။တင်ပေးခဲ့တယ်မိတို့မှာလောကလည်းမှာမမမမကိုချတော့ပေါ့ကိုရက်တီပြီးတော့မှသွားနိုင်ကြတာတဲ့မိဘတွေကအားပေးခဲ့တာမိဘတွေကတင်ပေးခဲ့တာပေါ့အဲ့ဒါတို့ပါပဲလောကမှာသိတင်သိလိုက်တဲ့အရာတွေကိုတစ်လုံးချင်းတစ်လုံးချင်းတစ်ခုချင်းတစ်ခုချင်းအကုန်လုံးတက်ချွန်းအောင်နားလည်အောင်အခြေခံကစားပြီးတော့မှတင်ပေးခဲ့တယ်ပေါ့အချိန်ရရောက်တဲ့အခါကျတော့အဆင့်မြင့်ပညာတွေတက်မြောက်ဖို့အတွက်ဆိုပြီးဆရာသမားတွေတန်လည်းအနှံပေးခဲ့အနံပေးခဲ့တော့ဆရာသမားတွေကအစင်းမြင့်တဲ့ပညာတွေဆက်လက်ပြီးသင်ကြားပေးတာပေါ့လေ။ရောင်းမလို့တက်မြောက်သွားကြတာပေါ့။အဲတော့ရင်းစစ်လင်အမြင့်မြေကဆိုတဲ့အတိုင်းပဲတကယ်ပြန်ပြီးတော့စဉ်းစားကြည့်လိုက်မယ်ဆိုရင်မိမိရဲ့ပထမဆုံးသင်ပေးခဲ့တဲ့ဆရာဟာမိဘပါပဲ။ရောင်းလို့ပုပ္ပါစရိယမိနှင်ပါလို့ပြောကြတာပေါ့။လက်ဥဆရာတဲ့။အဲ့ဒါကကြတော့သာသမီတိုင်းသာသမီတိုင်းမှာမိဘတွေကအဲ့လိုကြီးမားတဲ့တန်ဖိုးကြီးမားတဲ့ဂုံကျေးဇူးတွေကြီးမားတဲ့မိဘတွေရှိကြတာပေါ့သို့တော်လည်းပဲအမှတ်တမဲ့နေတဲ့အခါကျတော့တန်ဖိုးဟာလားသ
ติတော့တန်ဖို့ရှိတယ်တန်ဖို့ကိုမသိတော့တန်ဖို့မရှိဘူးဆိုပြီးတော့အမှတ်တမဲ့လည်းဖြစ်ပြီးတော့မှနေရကြတယ်ရောင်းလို့အဲ့ဒီမိဘတွေရဲ့တန်ဖို့ကိုလည်းပဲသိပါတဲ့မိဘတွေရဲ့တန်ဖို့သိပြီးတော့မှဟောတန်ဖို့ထားပြီးတော့မှအခုလိုသက်ရှိတင်ကြားစီစဉ်ကာလမှာလည်းပဲစွန့်နိုင်တယ်များတတ်နိုင်တယ်များမိဘတွေရဲ့ခြေစွတွေကိုပြန်ပြီးတော့မှတုံ့ပြန်ပြီးတော့မှဆက်ပါတဲ့အော်တရှိတင်ရရှိနေရှိတဲ့အလျောက်ပေါ့မရှိတဲ့တောင်းလည်းပဲမရှိတဲ့အလျောက်ပေါ့ဆွမ်းတယ်တော့ကျေးဇူးတရားတွေပြန်ပြီးတော့တုံ့ပြန်ပြီးတော့ဆက်ပါတဲ့မိဘတွေရဲ့အရေးဆိုတာအမတန်မှကြီးမားတာပေါ့မိဘတွေရဲ့အရေးကအမတန်မှအေးများတယ်ဟဲ့လားမိဘတွေကမိမိတို့ဘဝအတွက်အမတန်မှကြီးမားတဲ့တတိုင်းကြီးပေါ့ဟဲ့လားအန္တရာယ်နဲ့ကြုံလာပြီဆိုရင်ကိုယ်အရှိကမမမမရက်ပြီးတော့မှကာကွယ်ပေးမှမိပါပဲအဘိဇံတလောကလုံးနဲ့တယောက်တည်းဖြစ်နေတာတောင်မှမာသည်ဖြစ်စေမန်သည်ဖြစ်စေမိမိတို့ကရက်တီမှာမိဘပဲတဲ့အဲ့ဒါမိဘရဲ့အရေးဆိုတာအမတန်မှကြီးမားတာပေါ့နောက်ဘိဇံဘာမှမလုံနိုင်တော့မှမေတ္တာတရားတွေနဲ့လွှမ်းခြုံပေးတာတယ်ကရုဏာတရားတွေနဲ့လွှမ်းခြုံပေးတာတယ်မုဒိတာတရားတွေနဲ့လွှမ်းခြုံပေးခဲ့တယ်အဲ့ဒီအရေးကအမတန်မှကြီးမားတယ်နောက်ဘိဇံခြေစူးတရားတွေနဲ့ကြီးမယ်ဆိုရင်အဲ့ဒါမိမိတို့အခုလိုဘုရားကိုဘုရားမှန်သည့်တရားကိုတရားမှန်သည့်တန်ခါကိုတန်ခါမှန်သည့်ကုသိုလ်ရဲ့တန်ဖို့သည့်ယုံကြည်တဲ့သရတရားဘုရားတရားတန်ခါနဲ့တကွာကံကံကျုပ်ယုံကြည်တဲ့သရတရားအဲ့ဒီသရတရားလေးကဘယ်သူကမိမိတို့ကိုပေးခဲ့တာလဲစဉ်းစားကြည့်လိုက်မိဘတွေကပေးခဲ့တာတဲ့မိဘတွေကပေးခဲ့တာမိကမိဘတွေကဘုရားတရားတန်ခါကိုသက်ဝင်ယုံကြည်တဲ့အမျိုးကောင်းသားအမျိုးကောင်းသမီးတွေဖြစ်တဲ့အတွက်ကြောင့်မလို့မိမိတို့ကလူဘကိုစတဲ့ရောက်ရှိကြတဲ့ကူကဟောဘုရားကိုဘုရားမှန်သိတယ်ဘုရားရဲ့ဂုဏ်တွေကိုယုံကြည်တယ်တရားရဲ့ဂုဏ်တန်ခါရဲ့ဂုဏ်တွေကိုယုံကြည်တယ်ဟောလောကမှာတန်ဖို့ရှိဆုံးအရာကဟဲ့လားသရတရားပဲလေတန်ဖို့သရတရားသိတန်ဖို့ရှိတယ်သရတရားရှိပြီဆိုရင်လောကမှာကုသိုလ်တွေရအောင်ယူနိုင်ကြတယ်လူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာရအောင်ယူနိုင်ကြတာပေါ့အဲ့တော့အဲ့လိုတန်ဖို့ရှိတဲ့ယရနာတလုံးမိမိတို့နှလုံးသားထဲထည့်ပေးခဲ့တယ်။ဒါကြောင့်မလဲမိမိတို့အခုလိုကုသိုလ်တွေပြုနေတာပေါ့။တချို့ကပြောကြတာပေါ့။မိဘတွေကတချို့လည်းပဲဟိုဆင်းရဲတော့မပြည့်စုံတော့တခြားအမွေပေးစရာမရှိတော့ဒီထူးထူးခြားခြားအမွေတွေမပေးနိုင်ကြဘူးပေါ့လေ။အဝေးနိုင်ရတဲ့အခါကျတော့မိဘတွေကတို့ဘာမှလည်းအမွေတွေမပေးခဲ့ပါဘူး။မပေးနိုင်ပါဘူးလို့ပြောကြတာပေါ့။ဟောတကယ်ကတော့အကောင်းဆုံးအမွေတွေကိုဘွားကိုပေးခဲ့တာမသိလိုက်တာ။အခုလိုဘုရားမှန်သည့်တရားမှန်သည့်တန်ခါမှန်သည့်ကုသိုလ်မှန်သည့်အကုသိုလ်မှန်သည့်တဲ့အဲပညာတရားတွေဘုရားတရားတန်ခါကိုကံကံကျိုးကိုတက်ဝင်ယုံကြည်တဲ့သဒ္ဓါတရားတွေအဲ့ဒီသဒ္ဓါနဲ့ပညာပေးခဲ့တာကမိဘဝမှာသိပြီးတော့မှအကျိုးများသွားတယ်ကျေးဇူးတရားတွေအမတန်ကြီးမားတယ်ပေါ့တကယ်လို့မှဘုရားတရားတန်ခါကိုတက်ဝင်ယုံသဒ္ဓါတရားတွေပညာတရားတွေဒါမိဘတွေကမထည့်ပေးခဲ့ဘူးဆိုရင်မိတို့အခုလိုကုသိုလ်တွေလည်းပြုတတ်မှာမဟုတ်ပါဘူးဘုရားတရားတန်ခါကိုလည်းတက်ဝင်ယုံအကြောင်းပြုပြီးကောင်းမှုတွေလည်းပြုတတ်မှာမဟုတ်ဘူးတဲ့ဒါကြောင့်မလို့အဲ့လိုသရတရားပညာတရားတွေထည့်ပေးခဲ့တဲ့ကျေးဇူးတရားတွေကအနန္တာဒါကြောင့်မလို့လောကမှာတန်ဖို့ထားတိုက်တဲ့ပုဂ္ဂိုလ်ကိုပြောပါဆိုရင်မိဘပါပဲမိဘတွေတန်ဖို့ကိုသိပြီးတော့မှအဲတန်ဖို့ထားပြီးတော့မှစွန့်နေသမျှကျေးဇူးတွေဆားမယ်အဲ့တော့မိဘရဲ့တန်ဖိုးတွေသိပြီးတော့မှကျေးဇူးဆက်တဲ့ပုဂ္ဂိုလ်ဟာတဲ့ဘာနဲ့တူလဲဆိုရင်လာဇမ်းမှာသာတဲ့လာနဲ့တူတယ်တဲ့လာဇမ်းမှာသာတဲ့လာကြီးနဲ့တူတယ်တဲ့လာဇမ်းကာလမှာသာတဲ့လာကြီးကိုကြည့်လိုက်ပေါ့တရက်တဲ့တရက်တရက်တဲ့တရက်ကြီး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 ပြီးတော့လာတယ်ပြစ်ပြီးတော့လာတယ်ပေါ့သူကြီးပွားလာတယ်ပေါ့အဲ့လိုပဲတဲ့မိဘတွေရဲ့ကျေးဇူးတွေသိကျေးဇူးရှင်တွေရဲ့ကျေးဇူးတွေသိပြီးတော့ကျေးဇူးဆက်နေတဲ့ပုဂ္ဂိုလ်တွေဟာတဲ့ပုဂ္ဂိုလ်တွေရဲ့ဘဝဟာလည်းပဲလာဇမ်းမှာတာတဲ့လာလို့ပဲတဖြည်းဖြည်းကြီးပွားတိုးတက်ချမ်းသာလာတယ်တဲ့အဲဒီလိုမှမဟုတ်ဘဲနဲ့ယေရှုရှင်ရဲ့ပုဂ္ဂိုလ်ယေရှုမသိဘဲနဲ့အဲယေရှုဟိုတန်ဖို့မထားတဲ့ပုဂ္ဂိုလ်တွေအနေနဲ့ကတော့ဘာနဲ့တူလဲဆိုရင်လည်းလာဆုံးမှာတာတဲ့လာလို့ပဲတဖြည်းဖြည်းတဖြည်းဖြည်းနဲ့ဆုပ်ယုပ်ပျက်စီးသွားနိုင်တယ်ဒီကြောင့်မလို့မိတို့အနေနဲ့လည်းပဲဘဝမှာတန်ဖို့ထားတဲ့တဲ့နံပါတ်၁ပုဂ္ဂိုလ်ကဘယ်လိုလဲဆိုရင်တဲ့ယေရှုရှင်မိဘနှစ်ပါးပါပဲတဲ့။ဟောနောက်တစ်ခုကဘဝမှာတန်ဖိုးထားရမယ့်အရာကဘာလဲဆိုရင်တဲ့ကုသိုလ်ကောင်းမှုတရားပါပဲတဲ့
ကုသိုလ်ကလည်းတန်ဖိုးထားလိုက်တယ်ပေါ့ဘဝမှာတန်ဖိုးထားလိုက်တဲ့အရာကုသိုလ်ကောင်းမှုပဲလောကမှာတန်ဖိုးထားလိုက်တဲ့အရာတခြားခြားခြားတော့ရှိမှာပေါ့လေအများကြီးပေါ့ရုပ်ထုပစ္စည်းတွေရွှေငွေကြောက်သံပရမညာတွေအများကြီးပေါ့သို့တော့လည်းပဲအဲ့ဒီအရာဝတ္ထုတွေအားလုံးနဲ့ကုသိုလ်နဲ့ရှင်းကြည့်လိုက်ပါတဲ့တန်ဖိုးခြင်းကွာခြားတယ်ပေါ့အဲ့ဒါအဲ့ဒီရာဟုတွေနဲ့ကုသိုလ်နဲ့ဆုံးအားချင်းရှင်းကြည့်လိုက်တန်ဖိုးချင်းရှင်းကြည့်လိုက်ခန္ဓာကလောကမှာရှိတဲ့ရှင်ငွေယရဏတွေဟာတဘောတခဏပဲသုံးလို့ဆွဲလို့ဖြစ်တယ်အာကုလို့ရတယ်ပေါ့ကုသိုလ်ကောင်းမှုခေါ်တဲ့တရားကတော့တဘောတခဏနဲ့မကဘူးတဲ့တန်တရားတစ်လျှောက်နိဗ္ဗာန်အထိယူဆောင်သွားလို့ရတယ်နောက်တစ်ခုကကုသိုလ်ကောင်းမှုဆိုတာလည်းပဲတကယ်စင်စစ်တွေးကြည့်ရင်မိဘပါပဲတဲ့ကုသိုလ်ကလည်းမိဘပဲတကယ်တွေးကြည့်ရင်လူဘဝကိုအခုလိုလူဝန်လူဘဝစားတဲ့ကောင်းတဲ့ဘဝတွေရောက်အောင်ဘသူကပို့ပေးလိုက်တာလဲဆိုရင်ကုသိုလ်ကပို့ပေးလိုက်တာပဲလေမိဘတွေကအခုလက်ရှိမိဘတွေကအဲလက်ခံပြီးတော့မှကျွေးမွေးဆောက်ရှောက်တဲ့အဲတော့ပဲစွန့်နေကြတာပေါ့ရောက်အောင်ပို့ပေးလိုက်တာကတော့ကုသိုလ်ကပို့ပေးလိုက်တာကုသိုလ်ကမွေးဖွားပေးလိုက်တာပေါ့အခုလူဘုံလူဘဝနတ်ဘုံနတ်ဘဝစတဲ့ဘဝတွေမှာကုသိုလ်ကမွေးဖွားပေးလိုက်တာအဲသူလက်ရှိဒီဘဝမှာရှိနေတဲ့မိဘတွေကအဲဒီလက်ခံပြီးတော့ကျွေးမွေးဆောက်ရှောက်တာကြီးဘဝတုတ်တယ်အောင်ကျွေးမွေးဆောက်ရှောက်တာပေါ့အဲ့တကကျတော့ကုသိုလ်ကောင်းမှုဟာလည်းပဲတကယ်တွေးကြည့်ရင်ဒါဘဝတန်တရာတစ်လျှောက်လုံးမှာမိဘပါပဲလောကမိဘတွေဆိုတာတဘဝမှာတစ်ခါတွေ့ကြတာပေါ့ဒီဘဝမှာဒီမိဘပေါ့ဟိုဘဝရောက်တော့ဟိုမိဘပေါ့ဟိုဘဝရောက်ကြတယ်လည်းဟိုမိဘပေါ့လောကမိဘတွေဆိုတာတဘဝမှာတစ်ခါတစ်ခါတစ်ခါတွေ့ကြတာပေါ့တစ်ခါတစ်ခါကြီးစုတွေပြုကြတာပေါ့ကုသိုလ်ဆိုတဲ့မိဘကတော့တဘဝတည်းမကဘူးတဲ့တန်တရာတစ်လျှောက်လုံးအတွက်ဆောက်လျှောက်တာနောက်ပြီးတော့လောကမိဘတွေကခွဲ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 ပြီးတော့သွားရတယ်တဘဝတစ်ခါတွေ့ခွဲသွားရပြန်ပြီ။နောက်တဘဝတွေ့တခါတွေ့ခွဲသွားရပြန်ပြီ။အခုသူခေါ်တဲ့မိဘကတော့ဆာယဝအနုယာယီနီတဲ့။အရေးတကွယ်ခုနောက်ကတကောက်ကောက်လိုက်ပြီးတော့မှမိဘလူပဲဆောက်ရှောက်တယ်တဲ့။မိဘလူပဲဆောက်ရှောက်တယ်။တခါတည်းကမိဘတဲ့ပို့ပြီးတော့မှဆောက်ရှောက်တယ်။အပြည့်တော့မိဘကတော့ဆောက်ရှောက်တာပဲ။တချို့ကိစ္စကျမိဘကမတက်နိုင်ဘူး။မတက်နိုင်တဲ့ကကျတော့မဆောက်ရှောက်နိုင်ရတော့ဘူးပေါ့။အကုသိုလ်ခေါ်တဲ့မိဘကတော့ဟာလာမိဘတွေလောကမိဘတွေမတတ်နိုင်တဲ့အန္တရာယ်မျိုးတွေကျုံလာမယ်ဆိုရင်တောင်မှအဲ့ဒီအန္တရာယ်တွေကလွတ်မြောက်သွားအောင်ဆောက်ရှောက်နေဟောဇီဝတုတ်တက်ဖို့ချမ်းသာဖို့လည်းပဲမိဘတွေကမယူပေးနိုင်တဲ့လူချမ်းသာတွေနတ်ချမ်းသာတွေနိဗ္ဗာန်ချမ်းသာတွေဒီလိုချမ်းသာမျိုးတွေကိုတောင်မှရအောင်ယူပေးနိုင်တယ်ရအောင်လို့ကုသိုလ်ကောင်းမှုဆိုတာကတဘဝလုံးအတွက်အတ္တန္တရာလုံးအတွက်မိဘဟာကုသိုလ်ကောင်းမှုတရားပါပဲကုသိုလ်ဟာလည်းမိဘပဲတဏ္ဍာလုံးတွေ့မိဘပေါ့တဏ္ဍာလုံးတွေ့အာကိုရတဲ့မိဘပေါ့မိဘလို့ပဲအာကိုရတခါတည်းမိဘတွေလောကမိဘတွေမတက်နိုင်တဲ့အရာတွေတောင်မှရအောင်အန္တရာယ်ကြုံလိုက်အန္တရာယ်ကလွတ်မြောက်အောင်အကောင်းကြီးချမ်းသာတွေမိဘတွေမယူပေးနိုင်တဲ့ချမ်းသာတွေရအောင်ယူပေးနိုင်တယ်ဒီကြောင့်လို့ကုသိုလ်ဟာလည်းမိမိတို့လူတိုင်းလူတိုင်းအတွက်တကယ်တန်တရာတလျှောက်လုံးမိမိတို့အတွက်အမတန်အားကိုးရတဲ့မိဘပါပဲ။ဒါကြောင့်မလို့ကုသိုလ်ရဲ့တန်ဖိုးကိုလည်းပဲမိမိတို့ကသိရှိရမယ်။တန်ဖိုးသိမှလည်းပဲတန်ဖိုးထားတတ်တယ်ပေါ့။ကုသိုလ်ရဲ့တန်ဖိုးကခုနပြောသလိုမိဘလိုပဲအားကိုးရဆောက်ရှောက်ဆောက်ရှောက်နိုင်တယ်လို့ကုသိုလ်ဆိုတာကကုသိုလ်ရဲ့ဆောင်အားတွေကိုရှောက်ပြီးတော့ပြောမယ်လျှောက်ပြီးတော့ကြည့်မယ်ဆိုရင်တော့မဆုံးနိုင်ဘူးပေါ့ကုသိုလ်ရဲ့ဆောင်အားတွေကဒါနလည်းဒါနလည်းရောက်ပေါ့သီလကလည်းသီလလည်းရောက်ပေါ့ဘာဝနာကလည်းဘာဝနာလည်းရောက်ပေါ့ကုသိုလ်ရဲ့ဆောင်အားတွေကတော့အများကြီးပေါ့ကျောင်းမြတ်စွာဘုရားရှင်ကုရမြတ်ကြီးကအေးကွယ်တဲ့တတ္တဝါတွေဟာငါ့လောက်များကုသိုလ်ရဲ့တန်ဖိုးကိုသိကြမယ်ဆိုရင်တဲ့ကုသိုလ်ကိုအမထုတ်ပဲနေနိုင်မှာမဟုတ်ကြပါဘူးတဲ့နေနိုင်မှာမဟုတ်ပါဘူးတဲ့ကုသိုလ်ရဲ့တန်ဖိုးငါတို့ကသိမယ်ဆိုရင်ပေါ့အဲဒီကကြတော့ဘဝမှာလှုပ်တင်လှုပ်ထိုက်တဲ့အလုပ်တွေထဲမှာတန်းစီပြောမှာနံပါတ်1နံပါတ်2ပြီးတော့တန်းစီစရာဆွဲလိုက်မယ်ဆိုရင်ဘယ်ဟာကိုအရင်လှုပ်ရမှာလဲဆိုရင်တဲ့
ကုသိုလ်အရင်လုပ်ပါကုသိုလ်ကနံပါတ်1အနေနဲ့ထားပါတဲ့ကုသိုလ်ကသိတ်တန်မှုရှိပါတယ်ဒီတရားမလို့ဦးဇင်းတို့ကျေးဇူးတော်ရှင်ရောဆရာတော်ဘုရားကြီးလို့ဆိုရင်ဧကွဲတဲ့ဘဝဘဝမှာအခုလို့ရောက်ရှိလာတဲ့ရရှိလာတဲ့တရက်ကိုတသက်လို့တဘဝလို့သဘောထားလိုက်ပါတဲ့တဘဝလို့သဘောထားပြီးတဲ့အခါကျတော့မျက်လုံးနှလုံးပွင့်လို့အဲနိုးလာပြီဆိုရင်ဒီနေ့ငါဘာကိုအရင်လုပ်ရမလဲဟောလုံးစင်လုထိုက်တဲ့အလုပ်တွေထဲမှာငါဘာကိုအရင်လုပ်ရမလဲစဉ်းစားကြည့်လိုက်ပါတဲ့လုပ်ရမယ့်အလုပ်တွေကတော့အများကြီးရှိတာပေါ့လေအခုနောက်ပြောတဲ့ကုသိုလ်လုပ်လည်းရှိမယ်အဲစီးပွားရေးတွေလည်းပဲလုပ်ရတာရှိမယ်ဟိုသွားစရာဒီသွားစရာလုပ်တွေရှိမယ်ပေါ့အများကြီးပေါ့လေအဲ့ဒီအများကြီးတဲမှာမဖြစ်မနေငါဒီနေ့တွေရအောင်လုပ်ရမယ့်အလုပ်ကဘယ်အလုပ်လဲလို့အဲကြည့်လိုက်မယ်ဆိုရင်များသောအားဖြင့်တော့ဟလာကုသိုလ်ဆိုတဲ့အလုပ်ကနံပါတ်ရဲ့နောက်ဆုံးမှရောက်နေတတ်တာပေါ့ဟိုဒီနေ့စီးပွားရေးတွေလုပ်ဆရာရှိတယ်။ဟောဒီနေ့တော့ဖြင့်အားသွားဆရာလာဆရာတွေကိစ္စတွေရှိတယ်။ဟိုကိစ္စဒီကိစ္စအများကြီးပေါ့လေ။အဲကုသိုလ်ကတော့အမတန်သတိထားတဲ့ပုဂ္ဂိုလ်မှကုသိုလ်ဘက်ကိုရောက်သွားတာပေါ့။အမတ်တမဲ့ဆိုရင်တော့အကုသိုလ်ကနံပါတ်ရဲ့နောက်ဆုံးမှဖြစ်သွားရတာပေါ့။မအားသေးလို့ဆိုတဲ့အကြောင်းနေပြရတာပေါ့လေ။မအားသေးပါဘူး။အလုပ်တွေကအများများတာအလုပ်တွေကရှုပ်နေတယ်။ဟောတံဘူးထားရမယ်တံဘူးထားရမယ်အရာဟာတံဘူးမရှိဘူးဖြစ်တာပေါ့တံဘူးကိုမသိတဲ့အခါကျတော့နောက်ကိုရောက်ရောက်ပြီးတော့ရောက်သွားတာပေါ့အဲ့ဒါရတဲ့ရတဲ့အခွင့်အရေးတွေဆုံးရှုံးကုန်တာပေါ့အဲ့ဒီအခါကျတော့နံပါတ်1အနေနဲ့မိမိတို့ဘဝမှာခုနကပြောသလိုမနေ့မိုးလင်းလာပြီဆိုရင်နံပါတ်1အနေနဲ့လောက်ရမှာကတော့ကုသိုလ်ကောင်းမှုတရားပါပဲကုသိုလ်ရဖို့ဆိုတာကလည်းပဲဘုရားသာသနာနဲ့တွေ့ကြုံနေကြတဲ့ဗုဒ္ဓဓမ္မသံဃာယရဏ၃ပါးရဲ့အရေးအောက်မှာနေကြတဲ့ပုဂ္ဂိုလ်တွေအတွက်ကတော့ကုသိုလ်ဆိုတာကလွယ်လွယ်ကလေးရနိုင်ကြတာပါပဲစိတ်ကောင်းကလေးရှိဖို့ပဲလိုတာပေါ့လေသရတရားပညာတရားအကောင်းမဲ့ဆိုရင်ကုသိုလ်ဆိုတာတိတ်ခဲခဲရင်မဟုတ်တော့ပါဘူးဒါပြီးတော့အနိဗ္ဗာန်မှာယရဏ၃ပါးကရှိနေတာကိုအဲ့ဒါကကျတော့မိတို့အနေနဲ့မနဲ့မိုးလင့်ပြီဆိုတဲ့ဟိုကအဲကုသိုလ်အလုပ်လေးနဲ့စလိုက်ကြတာပေါ့အော်ငါဘဝမှာရတဲ့ရတဲ့တဲ့လှုပ်တင်လှုပ်ထိုက်တဲ့အလုပ်တွေထဲမှာကုသိုလ်ကမလွဲမသွေလှုပ်ရမယ့်အလုပ်တစ်ခုပဲရတဲ့ရတဲ့လက်လာပါတွေထဲမှာလည်းကုသိုလ်ဟာမလွဲမသွေရအောင်ယူရမယ့်တရားပဲကုသိုလ်မရှိဘူးဆိုရင်တန်တရားမှာဒုက္ခရောက်မယ်အာကိုရမိဘမရှိတဲ့ပုဂ္ဂိုလ်လိုအာကိုရမဲ့သွားနိုင်အာကိုရမရှိတယ်လို့ဖြစ်သွားမယ်အဲ့တော့ကုသိုလ်ကိုနံပါတ်1အနေနဲ့ထားပြီးတော့ကုသိုလ်အရင်လုပ်ကိုအလုပ်ကိုအရင်လုပ်ရမယ်လို့ကိုယ့်ကိုကုသိုလ်ရဲ့တန်ဖိုးတွေတီးပြီးတော့မှဟောကိုယ်လက်မျက်နှာမနဲ့မိုးလင်းပြီဆိုတဲ့ဟောကကိုယ်လက်သုတ်တင်ပြီးတဲ့တပြိုင်နဲ့ဘုရားရှိသွားဟောဘုရားကိုပန်တော်ရည်ရန်တော်စီမီတော်ဒီကတ်ဟောပရဏဂုံတိလာတွေစောက်တီဟောဘုရားကုံတော်တွေဘုရားဘုရားရှိခိုးမေတ္တာတွေပို့ဟောအချိန်ရရင်ခန်ဆွမ်းနေသမျှခန္ဓာညာဆက်ဝိပဿနာလေးရှုဟောရတဲ့ရတဲ့ဒါနကုသိုလ်ကောင်းကိုလည်းရသွားပြီရတဲ့ရတဲ့သီလကုသိုလ်ကောင်းမှုတွေဘာဝနာကုသိုလ်ကောင်းမှုတွေရသွားပြီဆိုတော့တရက်အတွက်တန်ဖိုးတွေရှိသွားပြီပေါ့တရက်အတွက်တန်ဖိုးတွေရတဲ့ရတဲ့ကောင်းမှုတွေရသွားပြီအားကိုးစရာတွေရှိသွားတာပေါ့အဲ့ဒါကကျတော့ဘဝတစ်ခုဆိုတာကဒီနေ့ပဲဒီနေ့နဲ့နတ်ပြန်ဆိုတာကဟာလားနတ်ပြန်ဆိုတာကကိုယ်ပိုင်တဲ့အချိန်မဟုတ်ဘူးတဲ့နတ်ပြန်ဆိုတာရှိကောင်းရှိကြမှာလည်းရှိရှိရင်လည်းရှိနိုင်တယ်မရှိရင်လည်းမရှိနိုင်ဘူးပေါ့အဲ့ဒါကကြတော့ဒီကနေ့ဟာအခုရရှိရောက်လာတဲ့ဒီတရက်ဟာကိုယ့်ဘဝရဲ့ဘဝတစ်ခုလို့လီးပြီးတော့သတ်မှတ်လိုက်ပါသတ်မှတ်ပြီးတော့ဒီနေ့မှရတဲ့ရတဲ့အထုတ်တင်အထုတ်တဲ့ကုသိုလ်ကောင်းမှုနံပါတ်1အနေနဲ့လှုပ်လိုက်ပြီးပြီဆိုရင်တဲ့အဲကိုယ်ရတဲ့ရတဲ့အကုသိုလ်အကုထိုက်တဲ့ကောင်းမှုတရားတွေပိုင်းသွားပြီရသွားပြီဆိုတဲ့အခါကျတော့ဒီနေ့အတွက်တန်သွားပါပြီနတ်ပြန်မရှိရင်နေပြီစိကိစ္စမရှိဘူးဒီနေ့မှလုတ်လိုက်တာအာကိုရဲ့အာကိုတိုက်တဲ့ကောင်းမှုတရားတွေငါပိုင်သွားပြီ။အပြီးတဲ့အခါကျတော့မှအဲလို့တခြားလောက်ရမယ့်ကိစ္စတွေဆက်လက်ပြီးဆောင်ရွက်ကြရတာပေါ့။အဲ့တဲ့အခါကျတော့ကုသိုလ်ကောင်းမှုခေါ်တဲ့တရားကနောင်တန်တရားနောင်ဘဝကြမှာဆောက်ရှောက်မှာမဟုတ်ပါဘူးတဲ့။ဟောကုသိုလ်ကောင်းမှုကိုအရင်ဆုံးလက်ဦးထားတဲ့ပုဂ္ဂိုလ်တရားကုသိုလ်အရှိန်အဝါနဲ့အလုပ်တွေလောကအလုပ်တွေလုပ်မယ်ဆိုရင်လည်းပဲအဲ့ဒီကုသိုလ်ရဲ့ဆွမ်းအားကြောင့်
အရာရာဟာအန္တရာယ်ကင်းပြီးတော့အောင်မြင်ပါတယ်တဲ့ကုသိုလ်ရဲ့အချိန်ဝါနဲ့အောက်မှာအလုပ်လုပ်ရတယ်ပေါ့မဆိုတော့ကုသိုလ်ကနံပါတ်1ထားပြီးတော့ကုသိုလ်ကိုအရင်ရအောင်လုပ်လိုက်တယ်အဲရပြီးတဲ့အခါကျတော့မှဟောပညာရှာမဲ့ပုဂ္ဂိုလ်ကပညာတွေသင်မယ်ပေါ့ပညာရေးတွေမှာအန္တရာယ်ကင်းပြီးတော့မှထူးထူးခြားခြားအောင်မြင်နိုင်တယ်ကုသိုလ်ကဆောက်ရှောက်တာပေါ့စီဝါရှာမဲ့ဆိုရင်လည်းပဲစီဝါရေးတွေမှာအန္တရာယ်ကင်းပြီးတော့မှထူးထူးခြားခြားအောင်မြင်နိုင်တယ်ခရီးသွားမယ်ဆိုရင်လည်းခရီးစဉ်တစ်လျှောက်လုံးအန္တရာယ်ကင်းပြီးတော့မှကုလိုတဲ့ခရီးကိုချော့ချော့မုံမုံရောက်ရှိပြန်ဘာပဲလို့လို့ဆောင်ရွက်စရာကိစ္စမှန်သမျှအားလုံးဟာကုသိုလ်ရဲ့အရှိန်အဝါနဲ့သာလုပ်မယ်ဆိုရင်အန္တရာယ်ကင်းပြီးတော့မိမိတို့မျှော်မှန်းတဲ့အချိန်ကိစ္စဝိစ္စတွေအားလုံးပြည့်မြောက်အောင်နိုင်တယ်တဲ့ပစ္စုပန်မှာလည်းပေါ့ရောမလို့ကုသိုလ်ဟာတန်ဖိုးထားထိုက်တဲ့လောကမိမိရဲ့ဘဝမှာတန်ဖိုးထားထိုက်တဲ့အရာဟာကုသိုလ်ကောင်းမှုတရားပါပဲတဲ့။ယောင်လူကုသိုလ်ရဲ့တန်ဖိုးလည်းပဲတီးပြမမိတို့ကကုသိုလ်ရဲ့တန်ဖိုးထားပြီးတော့မြတ်မြတ်နုံနုံနဲ့ကုသိုလ်ကောင်းမှုတွေကိုဆွမ်းအားရှိတဲ့လောက်ပေါ့။ရအောင်အားထုတ်ပြီးတော့နေကြရတာပေါ့။အဲဒီဘဝတန်တရားတစ်လျှောက်လုံးမှာကုသိုလ်ဆိုတာကမိမိရဲ့ခီးပေါ်ပဲလေ။တန်တရားတစ်လျှောက်နိဗ္ဗာန်တည်းသွားမှာပဲပဲဖို့နဲ့သွားမယ်ကုသိုလ်ဖို့နဲ့ပဲသွားရတာပဲ။ကုသိုလ်ဖို့ရှိမှလည်းအားကိုးစရာရှိတာပေါ့။ကုသိုလ်ဖို့သာမရှိဘဲနဲ့သွားကြမယ်တန်တရာကြီးသွားတယ်တိတ်ကြောက်စရာကောင်းတာ။ဘာဖြစ်လို့တန်တရာကြီးရဲ့အမတန်ကြမ်းတမ်းတာခက်ထန်တာကိုနှိမ့်ဆက်မဲ့အန္တရာယ်ကလည်းအရန်ပေါ်တာပဲ။အဲ့ဒီအန္တရာယ်ပေါ်တာလေလောကကြီးထဲမှာကုသိုလ်ဖို့ကလေးနဲ့သွားမယ်ဆိုရင်တိတ်အားရှိစရာတိတ်ကောင်းတယ်။အန္တရာယ်နဲ့ကြုံရင်လည်းကုသိုလ်ကဆောက်ရှောက်လို့ဟောကိစ္စဝိစာတွေဆောင်ရတဲ့ကကြီးပွားတုတက်ဖို့လည်းကုသိုလ်ကဆောက်ရှောက်လို့ဆိုတော့ဟိုကို့မှာအမတန်အားကိုးရတဲ့အဖော်ကောင်းကြီးနဲ့တခုတန်တရာကြီးသွားတိတ်အားရှိစရာကောင်းတယ်။ရောမလို့ကုသိုလ်ရဲ့တန်ဖိုးကိုလည်းပဲဟလာသိပြီးတော့မှဟောကုသိုလ်ကိုလည်းပဲဆွမ်းအားရှိသလောက်ဟလာရနိုင်သလောက်ကြိုးစားအထောက်ပါတဲ့ဟောနောက်တစ်ခုကဘာလဲဆိုတဲ့အခါကျတော့တန်ဖိုးထားရမယ်အရာဝတ္ထုတန်ဖိုးထားရမယ်နောက်ဆုံးတန်ဖိုးထားမယ်ဘာလဲဆိုရင်တဲ့ကို့ကိုယ်ကိုတန်ဖိုးထားပါကို့ဘဝကိုတန်ဖိုးထားပါကို့ဘဝရဲ့တန်ဖိုးကိုသိပါတဲ့လောကမှာတန်ဖိုးရှိတဲ့အရာဝတ္ထုတွေကကိုယ့်ကိုယ်ကိုမေ့ပြီးတော့မှဩပတ်စံနေရှိမှဘဝမှာတန်ဖိုးရှိမယ်။လောကတည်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 တတ်ပညာတွေတတ်လို့ပေါ့လေ။ဓမ္မဘဝကတန်ဖိုးရှိမှဆိုပြီးတော့မှတန်ဖိုးတွေကိုကိုယ့်ကိုယ်ကိုမေ့ပြီးတော့မှတခြားရုပ်ဝတ္ထုတွေနဲ့တခြားဟာတွေနဲ့ဟလာတခြားဟာတွေရှိမှတန်ဖိုးရှိမယ်ဆိုပြီးတော့မှကိုယ့်ဘဝရဲ့တန်ဖိုးကိုမေ့နေတတ်တာပေါ့။ကိုယ်ဝါကြီးကဘလောက်တန်တယ်ဘလောက်တန်မှုရှိတယ်ဆိုတာကိုမေ့ပြီးတော့မှတခြားအခြားဟာတွေကိုတန်ဖို့တွေထားပြီးတော့မှတခြားဟာတွေလိုက်ရှာနေရတာအထူးအပြင်ဝိတုချင်းငွေတွေပေါ့အဲ့တော့ဝိတုချင်းငွေတွေလိုက်ရှာပြီးတော့မှဘဝဟာဝိတုချင်းငွေတွေရှိမှဒုဝါကြီးကတန်မှုရှိမှာလူပဲတသက်ဆိုရင်တော့ဒုဝါကြီးကတန်မှုရှိမှာမဟုတ်ဘူးလို့ကိုယ်ဘဝရဲ့တန်ဖို့ကိုတင့်ချထားတာပေါ့တကယ်စင်စစ်ကတော့ဗုဒ္ဓသာနာနဲ့တွေ့ကြုံနေရတဲ့မိမိတို့အနေနဲ့ကိုယ့်ဘဝရဲ့တန်ဖိုးကိုကြည့်မယ်ဆိုရင်တန်ဖိုးကိုဖြတ်လို့မရနိုင်အောင်မိမိတို့လက်ရှိဘဝကြီးဟာတိတ်တန်ဖိုးချိန်ပါတယ်တခြားပတ်စံတွေဘာညာတွေဘာမှမရှိဘူးဆိုရင်တောင်မှကိုယ့်ဘဝရဲ့တန်ဖိုးကတိတ်ပြီးတော့မှတန်ဖိုးချိန်ပါတယ်တာမန်ပုံကိုယ်နဲ့မတူဘူးတဲ့ဘာဖြစ်လို့လဲဆိုတော့အခြေအနေကောင်းနေအားလုံးပြည့်စုံနေကြအခြေအနေကောင်းနေကြီးပွားဖို့တိုးတက်ဖို့ချမ်းသာဖို့အခြေအနေကောင်းနေအားလုံးမိမိတို့ဘဝကိုပြန်ကြည့်လိုက်အားလုံးပြည့်စုံနေတယ်ဘယ်လိုအခြေအနေကောင်းနေလဲဆိုတဲ့အခါကျတော့အမတန်မှတွေ့ခဲ့ကြုံခဲ့တဲ့ဗုဒ္ဓမြတ်စွာသာသနာတော်ကြီးနဲ့တွေ့ကြုံနေရတယ်ဟဲ့လားဗုဒ္ဓမြတ်စွာသာသနာတော်ကြီးနဲ့တွေ့ကြုံနေရတာဒါအမတန်ကောင်းမွန်တဲ့အခြေအနေကောင်းပေါ့ជីវတ်တို့တက်ဖို့ချမ်းသာဖို့အတွက်သိပြီးတော့မှအခြေအနေကောင်းနေပေါ့နောက်တစ်ခုကအဲ့ဒီဗုဒ္ဓသာသနာနဲ့အဲရှိတဲ့နေရာဒေသမှာလာပြီးတော့မှအခုလူဖြစ်ရတယ်အဲနောက်တစ်ခုကဟဲ့လားဗုဒ္ဓသာသနာကိုသက်ဝင်ယုံကြည်တဲ့သရတရားနဲ့မျိုးတို့ပြည့်စုံနေကြတယ်နောက်တစ်ခုကသရကောင်းတရားတွေကိုကြားနာခွင့်ရနေကြတယ်အဲ့ဒီအခြေအနေကောင်းတွေကဘဝမှာသိတ္တံမှုရှိတယ်အဲ့ဒီအခြေအနေကောင်းတွေနဲ့ပြည့်စုံတဲ့ဘဝဟာလည်းသိတ္တံမှုရှိတယ်အဲ့လိုတန်ဖိုးရှိတာတုံးဆိုတဲ့ကတော့အဲ့ဒီအခြေအနေကောင်းနေနဲ့ပြည့်စုံရင်နဲ့အဲ့ဒီအခြေအနေကောင်းတွေကိုအခြေခံပြီးတော့မှမိမိဘဝကြီးကို
ကြီးပွားသွားအောင်တိုးတက်သွားအောင်ချမ်းသာသွားအောင်ဆွမ်းဆောင်နိုင်တယ်တဲ့အဲတန်ဖိုးဆိုတာကတော့ဘဝကတော့အခြေအနေကောင်းနေနဲ့ပြည့်စုံနေပါရဲ့ဒါပေမဲ့ကိုယ့်ဘဝရဲ့တန်ဖိုးကိုမသိဘူးဟဲ့လားကိုယ့်ဘဝရဲ့ကိုယ့်ဘဝကြီးကိုတန်ဖိုးမထားဘူးပေါ့အဲတမန်ငါဆံငါစားဝတ်နေကလေးကိစ္စတွေဆောင်ရွက်တာနဲ့အသုံးပြုတာနဲ့ဘဝကြီးတစ်ခုအဲလက်လွတ်လပ်ရမယ်ဆိုရင်တိတ်ပြီးတော့မှနင့်နာသွားတာပေါ့ရောင်းလို့ဘဝရဲ့ဒီလိုဘဝမျိုးဆိုတာကအဲဖြုံးပြရမယ်ဘဝမဟုတ်သုံးရမယ်ဘဝတဲ့အခုလို့သာသနာနဲ့တွေ့ရတယ်မိလိုဘဝကြီးကဖြုံးပြရမှာမဟုတ်ဘူးတဲ့တစ်စက္ကန့်လေးတောင်ဖြုံးစရာမရှိဘူးတိတ်နှမျောစရာတိတ်ကောင်းတာတဲ့ဘာဖြစ်လဲဆိုတော့နောင်တဘဝအဆုတောင်းပြီးတော့မှဒီလိုပဲဘုရားမြတ်စွာသာသနာနဲ့တွေ့လို့သရတရားပြည့်စုံပြီးတော့မှအခုလိုမျိုးကောင်းသားမျိုးကောင်းသမီးသာသနာနဲ့တွေ့ကြရတဲ့မျိုးကောင်းသားမျိုးကောင်းသမီးဖြစ်ရပါလို့ရဲ့ဖေဟာလို့ဆုတောင်းပြီးတော့မှနောင်ဘဝကိုရောက်သွားမယ်ဆိုရင်ဒီလိုအချိန်နေကောင်းနေတဲ့ပြည့်စုံတဲ့ဘဝကိုရောက်လိမ့်မယ်လို့ဘသူကအာမခံချက်မပေးနိုင်ပါဘူးတဲ့ရောက်ဖို့ဆိုလည်းအမတန်ခဲရင်တယ်အဲ့ဒါလူဝကြီးအခြေကြီးကမ္ဘာလောကကြီးအခြေကြီးပဲတဲ့ကမ္ဘာလောကကြီးမှာလူလာဖြစ်တယ်ဆိုရင်တောင်မှအခုလိုသာသနာနဲ့အဲ့ဒါရှိတဲ့နေရာဒေသမှာလူလာဖြစ်အောင်ပါတဲ့တခြားနေရာသွားပြီးလူဖြစ်မယ်ဆိုရင်ဒီအခြေအနေကောင်းနေမှရှိတော့ဘူးပေါ့ပဒနာရှိတဲ့နေရာဒေသမှာလူဖြစ်တယ်ဆိုရင်တောင်မှအဲသာသနာကိုတက်ဝင်ယူရသရာတရားလည်းရှိအောင်ပါဒါလည်းမိကောင်းဆွေကောင်းနေမိကောင်းဖခင်မိကောင်းဆွေကောင်းနေနဲ့ပတ်ဝန်းကျင်ကောင်းနေတွေ့အောင်ပါသူတော်ကောင်းတရားတွေလည်းကြားနာခွင့်ရအောင်ပါဩမိဘဝကိုခုလိုမြင့်တင်နိုင်တဲ့အခြေအနေကောင်းနေတဲ့ပြည့်စုံနိုင်တာတရားမလို့ဒီလိုဘဝမျိုးဆိုတာတမင်တကာဆုတောင်းပြီးတော့မှရအောင်ဆုတောင်းပြီးတော့မှအားထုတ်မယ်ဆင်တောင်မှအဲ့ဒါအမတန်ခဲခဲရင်းရင်းနဲ့အဲ့ဒါရရှိနိုင်တဲ့ဘဝမျိုးပါဆုတောင်းနိုင်တောင်ရနိုင်တဲ့ဘဝမျိုးမဟုတ်ဘူးတဲ့နောက်တစ်ခါပြန်ရဖို့ဆိုတာကဒါအမတန်ကံကောင်းမှဒီလိုအခြေအနေကောင်းနေတဲ့ပြည့်စုံတဲ့ဘဝကိုပိုင်ဆိုင်ခွင့်ရမှာတဲ့ရောက်မလို့ဘဝရဲ့တန်ဖိုးကိုသိပြီးတော့မှတန်ဖိုးရှိရှိနဲ့အသုံးချတတ်ဖို့အရေးကြီးတာပေါ့ဘဝကြီးတခုရလာပြီဘလို့သုံးပါလဲတန်ဖိုးရှိတဲ့ဘဝကြီးကိုတော့ရလာပါပြီအဲ့ဒါစာဝတ်နေရေးလေးနဲ့ပဲဒီဘဝဒီခန္ဓာစားဖို့ဒီခန္ဓာကိုဖို့ဒီခန္ဓာနေထိုင်ဖို့အာဒီခန္ဓာတွေအဲ့ဒါပျော့ပျော့ပါပါနဲ့အာယုန်တွေခံစားပြီးနေဖို့ဒီလောက်ကလေးပဲကိုယ့်ဘဝကြီးတခုအသုံးချလိုက်ပါလားကိုယ့်ဘဝကြီးအဲ့လောက်နဲ့ပဲတန်ဖိုးဖြတ်လိုက်ပါလားဆိုရင်အဲ့လောက်နဲ့ပဲတန်ဖိုးဖြတ်လိုက်မယ်ဆိုရင်ဘဝကြီးဟာမတမ်းမနစ်နာသွားတာပေါ့တန်ဖိုးရှိတဲ့ဘဝတစ်ခုရရတာနဲ့ဘဝဟာတန်ဖိုးမရှိဘူးဖြစ်သွားတာပေါ့တန်ဖိုးတွေမရလိုက်ဘူးဖြစ်သွားတာပေါ့အဲကြောင့်လည်းဘဝကိုတန်ဖိုးသိပြီးမှဘဝဆိုတာလည်းတန်ဖိုးရှိတဲ့ဘဝကြီးရလည်းပဲအဲ့ဒါကန့်သက်ချက်ကလေးပဲပိုင်ဆိုင်ခွင့်ရှိတာပေါ့အာတန်ဖိုးရှိတဲ့ဘဝကြီးကတခါတည်းထာဝရယက်တည်ပြီးမှဒီလိုနေမှာမဟုတ်ပါဘူးတဲ့ကန့်သက်ချက်ကလေးနဲ့ပဲဒီဘဝကိုပိုင်ဆိုင်ခွင့်ရှိတယ်ပေါ့ကန့်သက်ချက်ကလေးစေ့ပြီးဆိုရင်ဒီဘဝကြီးကိုစွန့်ခွာပြီးတော့အမတန်ဘိုးရှိတဲ့ဘဝကြီးဆွန့်လွတ်ထားခဲ့ရမှာပါပဲ။အဲ့တော့အမတန်တန်ဘိုးရှိတဲ့ဘဝကြီးဆွန့်လွတ်ထားရမှာဆိုတော့ဘယ်ခါလမှဆွန့်လွတ်ထားခဲ့ရမှာလဲ။အဲ့ဒါဘလောက်အထိပိုင်ဆိုင်ခွင့်ရှိတယ်လဲဆိုတာကလည်းပဲလူတိုင်းလူတိုင်းမသိနိုင်ကြဘူးတဲ့။လူတိုင်းလူတိုင်းမသိနိုင်ကြဘူး။အဲ့ဘယ်တော့ဘယ်ခါမှဒီတန်ဘိုးရှိတဲ့ဘဝကြီးကိုဆွန့်လွတ်ပြီးထားခဲ့ရမှာလဲ။မသိကြဘူးတဲ့။အချိန်မရွေးဆွန့်ခွာပြီးသွားနိုင်ကြတယ်သွားနိုင်တယ်တဲ့နော်။အာမခံချက်မရှိဘူးပေါ့ပိုင်ဆိုင်မှုမှာအာမခံချက်မရှိဘူးဟဲ့လားကိုကမသိရဘူးအဲ့ဒါကကျတော့မိမိတို့အနေနဲ့ကလင်းလင်းမြန်းမြန်းရတဲ့ရလိုက်တဲ့အခွင့်အရေးကိုတန်ဖိုးရှိရှိအသုံးချထားဖို့လိုတယ်တဲ့ရောင်မြတ်စွာဘုရားရှင်ကိုရမြတ်ကြီးကဣစေဝကိစ္ဆံကာတ္တပံကောဇင်ညာမရဏံတုဝေတဲ့လှုပ်တင်လှုပ်လိုက်တဲ့အလုပ်တွေကိုဟေးတဲ့ဣစေဝယနေ့လှုပ်ရမယ့်အလုပ်ကိုယနေ့ပဲပြအောင်လုပ်လိုက်ပါယခုလောက်ရမယ်လို့ဆိုရင်လည်းယခုပဲပြီးအောင်လုပ်လိုက်တယ်။လှုပ်တင်လှုပ်တိုက်တဲ့အလုပ်ဆိုတာကဘာလဲဆိုရင်ခုနပြောသလိုပေါ့လှုပ်တင်လှုပ်တိုက်တာတွေအများကြီးပေါ့လေ။အာလှုပ်အချိန်တစ်ခုရပြီဆိုရင်အာလှုပ်ရမယ်အလုပ်တွေကတန်းစီနေတာပဲ။အဲခုနပြောသလိုပေါ့ကရာဝါသောဘဟုကိစ္စောဆိုသလိုပဲ။အလုပ်တွေကတန်းစီများနေတာအများကြီးပဲ။အဲ့ဒီမှာတို့လှုပ်တင်လှုပ်တိုက်တဲ့နံပါတ်1မလွဲမသွေကိုမဖြစ်ဖြစ်တဲ့နည်းနဲ့ကိုစူးစမ်းပြီးတော့လှုပ်ရမယ်လို့ဟာဘာလဲဆိုရင်ကုသကောင်းတရားတဲ့။ဘာဖြစ်လဲဆိုတော့တန်ဆရာခီးသွားမယ်ဆိုရင်နောက်ပိတ်ဆုံးယူဆောင်ပြီးတော့မှအားကိုးပြီးတော့သွားရမှာဒီတစ်ခုပဲရှိတာကိုတဲ့တခြားဟာတွေကဘလောက်ပဲရှာတာရှာတာဘလောက်ပဲရှိတယ်ပြောပြောအဲအကုန်လုံးကခွဲခွာပြီးတော့သွားရမှာ ड़ी တဲ့ရောင်းလို့အားကိုးရမှာတန်လျာတခြားအားကိုးရမှာကကောင်းဘူးဆိုတဲ့အခါကျတော့က
ုသိုလ်ကောင်းမှုတရားဟာဒါလှုပ်တင်လှုပ်ထိုက်တဲ့အလုပ်တွေထဲမှာနံပါတ်1အလုပ်ပေါ့ရှားဟာတွေကတော့လှုပ်တော့လှုပ်ရမှာပဲသို့တော့လည်းပဲခုနကပြောရှားနံပါတ်2ကစားရမှာပေါ့ဟဲ့လားကုသိုလ်ကောင်းမှုကတော့နံပါတ်1မှာဘဝမှာနံပါတ်1အနေနဲ့ထားလိုက်ပါတဲ့အဲ့လိုဆိုရင်ဘဝမှာစိတ်အေးရမယ်တဲ့ဘဝမှာစိတ်အေးရတယ်ပေါ့အာဟုဇရာမိလို့အဖော်တွေရှိတာကိုအာဟုရမယ့်အဖော်တွေရှိတဲ့အခါကျတော့ဘယ်နာသွားသွားဘယ်ကိုသွားသွားစိတ်အေးရတာပေါ့နောက်ဝိဇ္ဇံဒီလိုအခြေအနေကောင်းကြီးနဲ့ပြည့်စုံတဲ့ဘဝဆိုတာကခုနပြောသလိုမိဘဝကိုတန်ត្រာထဲမှာကြီးပွားအောင်တိုးတက်အောင်ချမ်းသာအောင်ဆောင်ရွက်နိုင်ကြတယ်နောက်ဝိဇ္ဇံအိုဘေးနာဘေးတေဘေးအပေဘေးလွတ်မြောက်သွားအောင်ဒီခန္ဓာကြီးနဲ့ဒီဘဝကြီးနဲ့အသုံးပြုပြီးတော့မှအားထုတ်နိုင်ကြတယ်အခြေအနေကောင်းနေရပြည့်စုံတာကိုအဲဥပိနာဘေးတေဘေးကြီးဆိုတာကအမှန်တရားကြောက်ရကောင်းတဲ့ဘေးကြီးပဲလေဘယ်သူမှမကယ်တင်နိုင်တဲ့ဘေးကြီးလွတ်မြောက်အောင်လည်းပဲဘယ်သူမှမလုပ်ဝေးနိုင်ဘူးအဲလုပ်ဝေးနိုင်တာကတော့ကိုယ်တိုင်အားထုတ်တာတဲ့တရားနဲ့ပဲတရားဆွမ်းအားပဲကိုယ်ကယ်နိုင်တာပဲလေဒါမဲ့ဆိုဘုရားရှင်ကိုရမြကြီးကအဲ့ဒါလိုဘယ်သူမှမကဲတင်နိုင်တဲ့ဘေးဒုက္ခတွေကလွတ်မြောက်ဖို့ကဲတင်နိုင်ဖို့ဆိုပြီးတော့မှအခုလိုတရားတွေလမ်းညွှန်ပြီးတော့မှပြေးခဲ့တာပေါ့အဲ့တော့ပြေးခဲ့တဲ့လမ်းညွှန်ချက်တွေကိုမိမိတို့ကလိုက်နာပြီးတော့မှကျင့်သုံးပြီးအားထုတ်လိုက်ကြမယ်ဆိုရင်မိမိတို့ဘဝထဲမှာအမတန်ကြောက်စရာကောင်းတဲ့ဘိုးဘေးကြီးတွေနာဘေးကြီးတွေတေဘေးကြီးတွေအဘေးဘေးကြီးတွေလုံးဝလွတ်မြောက်ပြီးတော့အဘေတကာပိတ်ပြီးတော့မှအဲနိဗ္ဗာန်တရားကိုပွင့်သွားနိုင်တယ်နိဗ္ဗာန်ကိုမျက်မှောက်ပြုသွားနိုင်ကြတယ်အဲ့ဒီဘဝကိုအဲ့လိုအခြေအနေမျိုးရောက်အောင်အခုမိမိတို့လက်ရှိရထားတဲ့ဘဝကြီးကအသုံးပြုလို့ရတယ်တန်ဖိုးရှိတယ်တန်ဖိုးတိတ်ကြီးမာတယ်တဲ့အဲ့ဒါလိုမဟုတ်ဘဲနဲ့ဒီလိုအခြေအနေကောင်းတဲ့ပြည့်စုံတဲ့အခြေအနေဘဝဟာလူတိုင်းလူတိုင်းရကြသလားတက္ကပါလောကကြီးကိုဖြန့်ပြီးတော့ကြည့်လိုက်ပေါ့ရတဲ့ပုဂ္ဂိုလ်အမတန်ရှားပါတယ်အခြေအနေကောင်းတဲ့ပြည့်စုံတဲ့ပုဂ္ဂိုလ်အမတန်ရှားတယ်တမန်လောကစီဝါရေးလောက်ပဲအသုံးပြုလို့ရတဲ့ဘဝမျိုးတွေများကြတယ်ပေါ့အပေကိုရောက်နေတဲ့တတ္တဝါတွေဆိုရင်တော့ဇီဝတုတ်တဲ့ချမ်းသာဖို့တော့မှမစွမ်းဆောင်နိုင်ကြဘူးလောကမှာလူဖြစ်တယ်ဆိုရင်တောင်မှစောင့်ဝင်နေကိစ္စနဲ့ပဲဆောင်ရွက်ပြီးတော့မှအချိန်ကုန်သွားရမယ့်ဘဝမျိုးတွေကများကြတယ်အဲနတ်ဘုံနတ်ဘဝပြမဘုံရောအရာဘဝရောက်တယ်ဆိုရင်တောင်မှသူလည်းပဲချမ်းသာတွေခံစားနေတာပဲဘဝကိုကုန်ဆုံးသွားကြတာပဲအမျိုးတို့လက်ရှိရတဲ့ဘဝကတော့သုံးမယ်ဆိုရင်သုံးနိုင်တယ်လို့မိမိဘဝတွေជីវအောင်တိုးတက်အောင်ချမ်းသာအောင်နောက်ပြီးဆုံးဥပေနာပြီးသေပြီးအပေပြီးကလွတ်အောင်စွမ်းဆောင်နိုင်တဲ့အခြေအနေကောင်းနေတဲ့အားလုံးပြည့်စုံနေကြပါလေ။ရမလို့အဲ့ဒါမိမိတို့ရဲ့ဘဝမှာမိမိတို့မှာတန်ဖိုးထားရမှာကိုယ့်ဘဝပါပဲ။ကိုယ့်ကိုယ်ကိုယ်ကိုတန်ဖိုးလည်းပဲထားပါတဲ့။ကိုယ့်ဘဝရဲ့အဲတချို့ကတော့ကိုယ့်ဘဝရဲ့တန်ဖိုးကိုမေ့ပြီးတော့မှတခြားဟာတွေနဲ့ပဲအချိန်ကုန်ပြီးတော့မှအဲပြီးမြောက်ပြီးသွားကြတာပေါ့တရားမလို့ရစင်ရတဲ့အဲကိုယ်ဘဝမှာရစင်ရတဲ့အခွင့်အရေးဆုံးရှုံးပြီးနဲ့နာသွားကြတာပေါ့တရားမလို့ဘဝမှာတန်ဖိုးထားရမှာ3မျိုးတဲ့တင့်နံပါတ်ကမိဘကိုတန်ဖိုးထားပါတဲ့နှစ်နံပါတ်ကကုသိုလ်ကိုတန်ဖိုးထားပါတဲ့3နံပါတ်ကကိုယ်ဘဝကိုတန်ဖိုးထားပါအဲ့လိုတန်ဖိုးထားတန်ဖိုးတွေတိပြီးတော့တန်ဖိုးတိတော့တန်ဖိုးရှိမယ်ဆိုတဲ့အတိုင်းပဲ။ဟောမိမိတို့ကလည်းပဲအခုဘဝကိုတန်ဖိုးတိကုသိုလ်ရဲ့တန်ဖိုးတွေတိပြီးတော့မှဟောမိဘတွေကိုလည်းပဲအခုလိုကုသိုလ်ပြုတိုင်းပြုတိုင်းအဲ့ဒါသက်ရှိတင်ကြရှိရင်တော့လည်းပဲဒါပြုစုဆောက်ရှောက်လို့ပေါ့လေ။တကယ်လို့များသက်ရှိတင်ကြမရှိတဲ့မိဘတွေဆိုရင်လည်းပဲအများတန်ပေးဝေးလို့ပေါ့။ဒါတန်ဖိုးတွေတိပြီးတော့တန်ဖိုးတွေဒါကျေးဇူးတွေဆက်ကြမှာပေါ့။အဲ့လိုဆိုရင်မိမိတို့ဘဝမှာကြည်ပွားမယ်တိုးတက်မယ်ချမ်းသာမယ်အန္တရာယ်ကင်းမယ်ကောင်းကျိုးလိုရာဆန္ဒတွေပြုပါမှာပေါ့ဒီကြောင့်မလို့အခုတော့မိတို့ဘဝရဲ့တန်ဖိုးတွေတိကုသိုလ်ရဲ့တန်ဖိုးတွေတိပြီးတော့မှတန်ဖိုးရှိတဲ့အလုပ်တွေကိုလုပ်လိုက်ကြပြီတဲ့ဒီကနေ့မိတို့လုပ်နေတဲ့အလုပ်တွေကလုပ်တင်လုပ်တတ်တဲ့အလုပ်တွေမှာတန်ဖိုးအရှိဆုံးအလုပ်ပေါ့ကုသိုလ်လုပ်နေတဲ့ဆိုတာလုပ်တင်လုပ်တတ်တဲ့အလုပ်တွေထဲမှာတန်ဖိုးအရှိဆုံးအလုပ်ပဲနော်အခုလိုဒါနတွေပြုနေတယ်အဲ့ဒါသီလတွေစောင့်တည်နေတယ်ဘာဝနာတွေပွားနေတယ်ဒါတန်ဖိုးအရှိဆုံးအလုပ်တွေပေါ့ဘဝကိုတန်ဖိုးရှိရှိအသုံးချလိုက်တာပါ။ဒီကြောင့်မလို့တန်ဖိုးသိတော့တန်ဖိုးရှိတဲ့အလုပ်တွေလုပ်ပြီးတော့မှတန်ဖိုးအရှိဆုံးဖြစ်တဲ့ကောင်းမှုတရားတွေမျိုးတို့ပိုင်သွားကြပြီ၊ရှားသွားကြပြီဆိုတော့တွေးကြည့်လိုက်တဲ့ဝမ်းသာစရာ၊အားရှိစရာ၊ကျေနပ်စရာ၊ပျော်ရွှင်စရာကောင်းတာပေါ့တဲ့။ဒါကြောင့်မလို့ဝမ်းမြဝမ်းသာပျော်ပျော်ရွှင်ရွှင်ဖြင့်ဤကုသိုလ်ကောင်းမှုတရားဆောင်ရတဲ့ကြောင့်
ပိစုဗမာအရရိကင်းပြောက်ကောင်းကျိုးလိုရာဆန္ဒတွေပြည့်ဝပါစေနောက်ဝိဇ္ဇဩနာတိလွတ်တဲ့နိဗ္ဗာန်ရောက်ကြအောင်ထောက်ပံ့ဖြစ်ပါစေနိဗ္ဗာန်ဥတည်ကြတဲ့ဆုတောင်းပြီးအာရုံသရဝါရီများတန်ပြေဦးကြမယ်တရားမတည်နေအထောက်အသောဒါနတိလဘာဝနာကုသိုလ်ကောင်းမှုတရားဆောင်အာတ္တိတကုတို့ကြောင့်၎င်းငယ်စဉ်ကစယနေ့ကြောင့်အထောက်ကဲသမ ्या သောကုသိုလ်ကောင်းမှုတရားဆောင်အာတ္တိတကုတို့ကြောင့်၎င်းအခုပစ္စုပန်ဘဝ၌ကြောက်ဆဲကြောက်တံဖြစ်သောဘေးရန်လည်းမျိုးမျိုးတို့မှကင်းလို့၍ကောင်းကျိုးချမ်းသာမျိုးမျိုးတို့နှင့်ပြည့်စုံကြကုန်ပြီလျင်ဘေးဒုက္ခတို့အင်းငြိမ်းရာဖြစ်သောနိဗ္ဗာန်ချမ်းသာတရားတော်မြတ်ကိုချမ်းသာသောအကျင့်လွယ်ကူသောသိဉာဏ်တို့ဖြင့်လင်းလင်းမြန်မြန်လွယ်ကူမျက်မှောက်ပြုလွယ်ရလွယ်နိုင်ကြပါစေကုန်သတည်ကျဆူတောင်းအမြဝေချရအောင်မဟုတ်ဘုသူရအောင်ပြုပြီးလိုက်စိုက်တာပါနော်ဣတံမေပုံညာဣတံမေပုံညာနိဗ္ဗာနတ္တနိဗ္ဗာနတ္တပစ္စယောပစ္စယောဟောတုဟောတုယနေ့ယခုယနေ့ယခုဝမ်းမြောက်ဝမ်းသာဝမ်းမြောက်ဝမ်းသာချီချီလင်းလင်းချီချီလင်းလင်းအောင်းအောင်းမြင်းမြင်းဖြင့်အောင်းအောင်းမြင်းမြင်းဖြင့်အာထုတ်အပ်သောအာထုတ်အပ်သောဤသို့ပြုရာဤသို့ပြုရာကုသလကြောင့်ကုသလကြောင့်အေးမြချမ်းသာအေးမြချမ်းသာဘယမရှိဘယမရှိတန်တိဒုက္ခံတန်တိဒုက္ခံမြတ်နိဗ္ဗာန်သို့မြတ်နိဗ္ဗာန်သို့လင်းမြန်ထုတ်ချောက်လင်းမြန်ထုတ်ချောက်လမ်းမကောက်ပဲလမ်းမကောက်ပဲရောက်ရပါလို့ရောက်ရပါလို့တောင်းစုဆို၏တောင်းစုဆို၏ထိုးထိုးဘုံဘဝထိုးထိုးဘုံဘဝခြင်းလဲရလေခြင်းလဲရလေဒုက္ခဝေဒံဒုက္ခဝေဒံယမ္မံအပေါင်းယမ္မံမကောင်းဟုသမျှမကောင်းဟုသမျှအကျုံရပဲအကျုံရပဲသဗ္ဗဣစ္ဆာသဗ္ဗဣစ္ဆာမင်္ဂလာကိုမင်္ဂလာကိုဒွေကာတာတိုင်းဒွေကာတာတိုင်းရစီတော်ရစီတော်ယနေ့ယခုယနေ့ယခုပြုပြုသမျှပြုပြုသမျှမြတ်ဘာကကိုမြတ်ဘာကကိုဝိဝဆေယဝိဝဆေယသုဒ္ဓဟာနေသုဒ္ဓဟာနေကိုမဆောင်ချက်ကိုမဆောင်ချက်ကိုဆောင်နက်ကကိုဆောင်နက်ကအရင်စ၍အရင်စ၍ရှိသမျှလုံးစုံရှိသမျှလုံးစုံဘုံ31ဘုံ31ဖြစ်ဖြစ်သမျှဖြစ်ဖြစ်သမျှဝိနေယတုဝိနေယတုရကြပါစေရကြပါစေญาณญาပါစေญาณญาပါစေเองะเวทีเองะเวทีญาถุตาตุญาถุตาตุขอสีดอขอสีดอกุโลนะญาณญาณญาณสีดอผู้จะมากุโลตาตุตาပေါင်းတော်ကောင်းတို့ကိုစိတ်နှပြဘေးရန်ကွာ၍ချမ်းသာချမ်းသာလူရဆန္ဒပြေဝါကြပါစေ။